လူသားတို့ဦးချင်းစီရဲ့လွတ်လပ်ခြင်းနဲ့ပတ်သက်လို့ရုပ်ရှင်ကနေတစ်ဆင့်ဖန်တီးပြီးဖော်ထုတ်ပြသားတဲ့လွတ်လပ်ခြင်းနှုတ်ပညာရုပ်ရှင်ပွဲတော်ပြိုင်ပွဲစုပေးပွဲကိုလူထုကောင်းဆောင်တော်ဆန်းစုကြည်ကိုယ်တိုင်တက်ရောက်ပြီးဆုချင်မြင်ခဲ့ပါတယ်။ ဆယ်ဘီယံတလေးတဲ့အဝတ်ဆူရတာရိတ်ကြအောင်ဆုံးမှုဆူရန်ဖြစ်ပါတယ်။ဒီလိုလက်ကျင့်မှုပညာရုပ်ရှင်ပွဲတော်စုပေးပွဲကိုရန်ကုန်မြို့ပြည်လမ်းပေါ်မှာရှိတဲ့တော်ဝင်စင်တာမှာဇန်နဝါရီလ၄ရက်နေ့ညနေ၆နာရီမှာကျင်းပခဲ့တာပါ။ ဒီစုပေးပွဲအခမ်းအနားမှာအကောင်းဆုံးရုပ်ရှင်စုအဖြစ်အနီမေးရှင်းစုဒေါကူမန့်တရီစုဇာတ်ကားစုပြည့်တဲ့ကြိုက်စုံစုနဲ့မျက်နှာသစ်ဒရိုက်တာစုတွေကိုချီးမြှင့်ခဲ့တာပါ။ The best documentary, Suya, director Sain Chokhai Guza, who's leading you to the Chibai, director Mink of the Guzia, Chibai. ရုပ်ရှင်ပွဲတော်မှာပွဲမကျင်းပခင်ကတည်းကအွန်လိုင်းမှာပြန့်နှံ့သွားခဲ့တဲ့ဒရိုက်တာဝါရဲ့အဲ့ဒီအခန်းဖြတ်ဇက်ကားဟာပရိသတ်ကြိုက်ဆုံးရုပ်ရှင်ဇက်ကားသူအဖြစ်မဲပြတ်တဲ့နဲ့နိုင်ရတော့ခဲ့တာပါ။ဒီခက်ဟုတ်ပြအဲ့ဒီအခန်းကိုဖြတ်မီးပြတ်သွားတယ်ဆိုတော့လျှက်စစ်သွားရင်ဝင်ကြီးဌာနကဘုလိုကိုတိုက်ခါကြအောင်လုပ်နေတာ။ဟုတ်တယ်ကျွန်တော်အချိန်မှလည်းလိုရင
ဒီခန်းသားမှာလူရှင်တော်များဖြစ်ကြတဲ့ဇာကနာအရာကင်းအောင်ဂေါ်စီလာဖိုးဖြူငှက်ပြောကြောင်တဲ့တီလေးတီအဖွဲ့ကပူပေါင်းပြီးညမရိုးရအငိမ့်တပင်နဲ့ကပြဖြိုပြသွားခဲ့ကြပါတယ်ညမနိုင်ငံမှာပထမဆုံးအကြိမ်အဖြစ်စင်စတင်မှုမလို့ပဲကျင်းပခွင့်ရခဲ့တဲ့ဒီရုပ်ရှင်ပွဲတော်မှာရုပ်ရှင်ဇာကားပေါင်း188ကားဝင်ရောက်ရှင်ပြခဲ့ကြတာပါအဲ့ဒီရုပ်ရှင်ဇာကားတွေတဲကမှဇာကားပေါင်း54ကားကိုပြီးခဲ့တဲ့2012ခုနှစ်ဒီဇင်ဘာလ31ရက်နေ့လွတ်လပ်ခြင်းနုပညာရုပ်ရှင်ပွဲတော်ဖွင့်ပွဲမှာစစ်စစ်ရွေးချယ်ခဲ့ကြတာဖြစ်ပြီးဇန်နဝါရီလ1ရက်နေ့မှာပြိုင်ပွဲစတင်ကျင်းပခဲ့တာဖြစ်ပါတယ်အခုလိုပဲမင်္ဂလာပါဒီမိုကရေစီလို့အမည်ရတဲ့ရုပ်ရှင်ပွဲတော်တစ်ခုကိုထပ်မံပြီးကျင်းပပြုလုပ်သွားဖို့ရှိတယ်လို့သိရပါတယ်ခင်ဗျာ